တရားဥပဒေစိုးမိုးမှု Rule of Law ခေါင်းစဉ်နဲ့88မျိုးဆက်ငင်းချမ်းရေးနဲ့ပွင့်လင်းလူအဖွဲ့အစည်းကဥက္ကဋ္ဌကြီးကဟောပြောဆွေးနွေးခဲ့တဲ့အကြောင်းနဲ့ပတ်သက်ပြီး MCN သတင်းတော်အောင်ကျော်မိုးကတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်လက်ရှိမြန်မာနိုင်ငံမှာတရားဥပဒေစိုးမိုးရေးအတွက်အာဂရိလိုက်စားမှုတွေကိုတည်တည်ချာချာကင်တွယ်ဖို့လိုအပ်နေပြီးဥပဒေဝန်ထမ်းတွေရဲ့ကျင့်ဝတ်တွေအားကောင်းလာအောင်လုပ်ဖို့လိုအပ်နေတယ်လို့88မျိုးဆက်ငင်းချမ်းရေးနဲ့ပွင့်လင်းလူအဖွဲ့အစည်းကဥက္ကဋ္ဌကြီးကတိုက်တွန်းပြောကြားလိုက်ပါတယ်။မတ်လ14ရက်နေ့ကရန်ကုန်မြို့လှိုင်မြို့နယ် MICD Park မှာပြုလုပ်တဲ့တရားဥပဒေစိုးမိုးရေး Rule of Law ခေါင်းစဉ်နဲ့ဆွေးနွေးပွဲမှာဥက္ကဋ္ဌကြီးကအခုလိုပြောဆိုလိုက်တာပါ။အာဂရိလိုက်စားမှုကိစ္စလေးအဲ့ဒါတွေကိုကျွန်တော်တို့ကထိထိကြောက်ကြောက်ကျွန်တော်တို့ကင်တွယ်ဖို့လိုတယ်။အဲ့တော့အောက်လိုက်စားမှုဆိုတာလည်းပြောတာတွေ့တယ်။ဆိုတော့စားဝတ်နေရေးမလုံလောက်ရင်အောက်လိုက်စားမှုကဖြစ်မှာပဲ။အဲ့ဒီအကျင့်ပါလာတဲ့အခါကျတော့လုံလောက်ပြီးမှတထည့်ပြတ်ထားလို့တဲ့ပြဿနာတွေပါပါလာတာပေါ့နော်။ဆိုတော့အဲ့တော့နောက်တစ်ပိုင်းကကျတော့ရှင်းနေတွေရဲ့ဟို ethic တွေပေါ့။ခုနကလည်းတအောက်လိုက်စားမှုနဲ့ဆက်ဆက်တာပေါ့နော်။ဆိုတော့သူတို့ရဲ့ဒီသက်ဆိုင်ရာကျင့်ဖို့ပိုင်းတွေကျွန်တော်တို့ကဟိုအားကောင်းလာအောင်ကျွန်တော်တို့လုပ်ဖို့လိုတယ်။ဒီဆွေးနွေးပွဲမှာတရားဥပဒေစိုးမိုးရေးအတွက်အဓိကအချက်တွေကိုချိတ်ဆက်ဆွေးနွေးခဲ့တာဖြစ်သလိုမြန်မာနိုင်ငံမှာရှိနေအလုံးနဲ့အသွေးမွေးဝမ်းကြောင်းပြုသူဦးရေ4000ခန်းသာရှိနေတာကတနိုင်ငံလုံးအတိုင်းအတာရဆိုရင်တော့နည်းပါးတဲ့အရေးအတွက်ပဲဖြစ်ပါတယ်။နိုင်ငံကစစ်တမ်းတွေရတရားဥပဒေစိုးမိုးမှုအနည်းဆုံးနိုင်ငံတွေထဲမှာမြန်မာနိုင်ငံဟာအဆင့်10%ထဲမှာပါဝင်နေတာဖြစ်ပြီးနိုင်ငံပေါင်း102နိုင်ငံမှာအဆင့်62နေရာမှာရှိနေတာဖြစ်ပါတယ်။စေကောင်ပရိကဲမှာလည်းလိုက်နာစရာတွေအများကြီးရှိတယ်ပေါ့နော်။ဒါပေမဲ့ပြည်သူအနေနဲ့ကျွန်တော်တို့မသိဘူး။ပေဥပရေရတော့ကျွန်တော်တို့အသက်အန္တရာယ်ကိုကာကွယ်ပေးတယ်ပေအသက်ပေဥပရေရတော့ကိုယ့်အသက်အန္တရာယ်ကိုချင်းချောက်တယ်ဆိုတော့ကျွန်တော်မသိဘူးဆိုတော့အဲ့ဒါတွေကိုကျွန်တော်ပြည်သူတွေကနေပြီးတော့မှကြဲကြဲပြန့်ပြန့်သိအောင်သိစီချင်လို့ကျွန်တော်ဒီဟာဒီဟောပြောပွဲ Rule of Law ဆောင်ပြီးပြီးတော့မှကျွန်တော်ဒီနေ့ဖိတ်တာဖြစ်ပါလက်ရှိအချိန်မှာဥပရေပညာကိုတက္ကသိုလ်စာသင်တဲ့9နှစ်နဲ့လက်တွေ့သင်ကြားချိန်တစ်နှစ်အထိအချိန်ပေးမှသာအထက်တန်းရှိနေအဖြစ်နဲ့ရပ်တည်နိုင်မှာပဲဖြစ်ပါတယ်ခင်ဗျာ